အပိုင်သုံးဟုတ်ကဲ့ဆရာမကျွန်မဖွဲရတာမကြတိတဲ့မူလာလန်းပြဆရာမတူဖြစ်တယ်ကျွန်မတင်တဲ့တန်းမှာမြောင်လောင်း36ရှိတယ်အဲ့ဒီမြောင်လောင်းနေပြောင်းဆောင်ဆော့တဲ့ချိန်တင်ကားစားတွေမလုပ်တဲ့ချိန်ပြောစကားနားမထောင်တဲ့ချိန်တိုင်းဆရာမလှုပ်ကူရွေးမိတာမှားပြီလားလို့စိတ်တကြပြီးကျွန်မနောင်တရတဲ့ဒါပေမဲ့သူတို့ရဲ့အပြစ်ကင်းစင်တဲ့အပြုံးတွေကိုမြင်လဲအဲ့ဒီနောင်တတွေကိုအဝေးကိုလွှင့်ထားတာပြန်ရောဒီကလေးတွေကိုကျွန်မတန်ရုံးစီရှိတယ်လို့ဒီဆရာမလှုပ်ကူလဲကျွန်မတန်ဖိုးသားမြန်တို့တယ်မောင်ဝရန်လို့ခေါ်တဲ့ကလေးတယောက်ကကျွန်မကိုတော်တော်ကောင်းကိုက်စေတယ်ပြီးရတဲ့အင်ဇာနိုင်ပြီးအောင်မလုပ်တဲ့ပြင်စာမေးပွဲထဲမှာရမက20ရောက်မှချီပဲအုပ်ထဲသူလက်မှတ်ထိုးရတဲ့နေရာမှာအမြဲတမ်းဘလာဖြစ်နေတတ်ပြီးထီထီနေတဲ့သူ့ကြောင့်ကျွန်မစိတ်ပူပြီးစိုးရင်ခဲ့မိတယ်မူလာသားမဲ့ရှိတဲ့ရွယ်မှာအဲ့ဒီလောက်ညံ့နေရင်နောင်ဘလို့ရှေ့ဆံမလဲပေါ့ကလေးတယောက်ရှင်တန်ကြီးသွားဖို့အတွက်အခြေခံကစပြီးတင်မရတဲ့ဆရာမကအတိတ်ကကြပါတယ်နာနာရိုက်မှအိုးကောင်းရဆိုသလိုသူ့ကလေးလူကောင်းသူကောင်းဖြစ်အောင်ကျွန်မမှာတာဝန်များကြီးရှိပါတယ်အိမ်စာမလုပ်ခဲ့လို့သူ့ကိုအပြစ်ပေးလည်းမထူစူးလည်းမတိုးတတ်ဘူးကျွန်မစူးစူးမလဲတဲ့ဇကားတိုင်းကိုဟုတ်ကဲ့ဆရာမဆိုပြီးသူကခေါင်းကြီးထောက်ကန်တယ်ဒါပေမဲ့အိမ်စာကိုပုံမှန်မလုပ်မြဲစာမွေးတွေကြာမြဲပါပဲဒီကလေးကိုဘလို့သူသမားဖြစ်ထုံးမယ်ဆိုတဲ့အကြံကိုကျွန်မနည်းနည်းမှမထုတ်နိုင်ခဲ့ဘူးမင်္ဂလာပါဆရာမကျေးဇူးတင်ပါတယ်ဆရာမအေးအေးအင်ကိုဖမ်းမောင်းတဲ့နားပြန်ကြတော့အိမ်စာလုတ်ခဲချောင်းမမေ့နဲ့တော့ခေါင်းစဉ်ကကျွန်တော်ဤမိသားစုအားလုံးမှတ်မိကြရင်တော့မှတ်မိပါတယ်ဆရာမခလေးတွေကပြန်သူအောင်ရင်တာလွတ်လိုက်တဲ့ရေးတွေလိုတဝုံးနဲ့အခန်းမြေကိုတိုးဝေလို့ထွာထွာကြတယ်မောင်ဝရန်ဆရာမစီခဏလောက်လွဲကိုကောက်လွယ်ပြီးအိမ်ပြန်ဖို့ပြင်နေတဲ့သူ့ကိုကျွန်မခေါ်လိုက်တယ်ဟုတ်ကဲ့ဆရာမလက်ကလေးကိုပိုက်လို့တူတူတေကျွန်မစီသူရောက်လာတယ်ပေးလိုက်တဲ့အိမ်စာကိုမနှက်ပြန်တင်ရမယ်နော်အိမ်တစ်ပတ်ကဆွဲခိုင်းလိုက်တဲ့ပုံလဲမတင်သေးဘူးမြန်မြန်ဆွဲပြီးတင်တော့ကြားလားမောင်ဝရန်ဟုတ်ကဲ့ဆရာမအဲ့ဒီစကားတစ်ခွန်းပါပဲသူစီကအဲ့ဒီစကားကိုကျမဘယ်နှကြိမ်မြောက်ကြားခဲ့ပုံမှန်မရည်ထွက်နိုင်တော့ဘူးဟုတ်ကဲ့ဆရာမလို့ဖြေတိုင်းသူ့မျက်နှာတကယ်လိမ္မာပြီးပြောစကားကိုနားတော့နေတယ်ကလေးတယောက်လိုပဲအပြစ်ကင်းစင်လို့နေတယ်ဒါပေမဲ့ကျမတီးလိုက်တယ်ပေးလိုက်တဲ့အင်စာရဲ့ပြီးနိုင်ကြာဟုတ်ကဲ့ဆိုတဲ့ကတိရနောက်မှာရာခိုင်နှုန်းနည်းနည်းလေးပဲရှိရဆိုတာကျမကိုပြုံးပြပြီးအခန်းထဲကနေတရူတရီထွက်သွားတဲ့သူ့နောက်ကျောလေးကိုငေးကြည့်ပြီးကျမတက်ပြင်းချမိတယ်တကယ်တော့မောင်ဝရန်ကအင်စာတွေကိုနောက်မှတင်တတ်တယ်လိမ္မာတီးတဲ့ကလေးတယောက်ပါဒီတစ်ခေါက်တော့ပေးလိုက်တဲ့သင်ခန်းစာတွေကိုသူအချိန်မီတင်နိုင်ပါစေလို့သာကျမဆုတောင်းလိုက်ပါတယ်။အင်စာတွေလုံးလာကြပြီလားကလေးတို့။စောင်းကိုခုံမော်တင်ထားလိုက်ချာအတန်းငော့ဆောင်လိုက်သေးလိမ့်မယ်။တလက်စာတွေဘသူတွေမတင်သေးဘူးဆိုတာဆီယမကိုမှတ်ထားပေးပါ။ကျွန်တော်တို့တင်လိုက်ပြီဆီယမ။ဆီယမမောင်ဝရန်မတင်ဘူးခင်ဗျ။မောင်ဝရန်ဟုတ်ကဲ့ဆီယမ။မနေ့ကဆီယမတေချာမလိုက်တယ်မဟုတ်လား။ဘာလို့ပြည့်အောင်မလုပ်ခဲ့တာလဲ။အတန်းနောက်မှာသွားရက်နေစမ်း။ကျမပြောကိုသူကောင်းကောင်းပြီးနားတော်နေပေမဲ့ဘာစင်ကြီးမှမပေးခဲ့သလိုစိတ်ဆိုးဝမ်းနဲ့လည်းမပြဘူးဟုတ်ကဲ့ဆရာမလို့ထုံးစံတိုင်းဖြစ်ပြီးအတန်းရဲ့နောက်မှာတိတ်တဆိတ်သွားရနေတယ်။တင်ချဆောင်ထုတ်ပြီးစာမျက်နှာ60လို့ကိုဖွင့်လိုက်ကြမောင်ဝရန်ကိုတစ်ချက်ကြည့်ပြီးကျမစာစတင်လိုက်တယ်။ကလေးတိုင်းကစိတ်ပါလက်ပါကြောက်တဲ့ပုံကိုစူးစိုက်ကြည့်နေကြပေမဲ့မောင်ဝရန်တော့မပါခဲ့ဘူး။ကျောင်းဆင်းမှာရုတ်တရက်ရွာချလိုက်တဲ့မိုးကြောင့်ထီးမပါတဲ့ကျောင်းသားတော်များများကျောင်းဝဆင်ရွက်အောင်မှာမိုးတိတ်ကိုစောင့်နေကြတယ်။ဖုံးရုံမှာလည်းကျောင်းသားတွေတန်းစီလို့အင်ကိုလာချိုးဖို့ဖုံးဆက်နေကြတယ်။ကျောင်းသားတွေကမှမောင်ဝရန်ကိုကျမတွေ့လိုက်မိတယ်။သူ့လက်ရောက်ဖို့တယောက်ပဲလိုလိုကျမလည်းသူ့အပြုမှုတွေကိုအကဲခတ်ဖို့ရက်ကြည့်နေလိုက်တယ်။သူ့လက်ရောက်တော့ဖုံးကပေးပြီးဖုံးနမကိုနှိပ်မဲ့လှုပ်ပြီးခါမှဖုံးကိုကောက်ကငယ်ကချလိုက်တယ်။ပြီးတော့ခေါင်းငှိုက်ဆိုင်ချပြီးမိုးရေတဲရှောက်ထွက်သွားတယ်။သူ့အပြုမှုကိုမြင်တော့ကျမအံ့ဩသွားတယ်။ဘာဖြစ်လို့ပါလဲ။ဒီကိုအမြန်ဖွင့်ပြီးသူ့နောက်ကိုကျမအပြေးလိုက်ခဲ့တယ်။မောင်ဝရန်ဘာဖြစ်တာလဲအင်ကိုဖုံးဆက်ပြီးလာမကြိုခိုင်းဘူးလားထီမိုးပီပီသူ့ရဲ့ရှိမှဒူးတော့ချရင်ကျမမေးလိုက်တယ်ရှားတယ်ဆံမကျွန်တော်ပါသာပြန်လိုက်မယ်မိုးတွေဒီလောက်ကြီးနေတာဖျားလိုက်မယ်လာခဲ့ဆံမလိုက်ပို့မယ်ကိစ္စမရှိပါဘူးဆံမကျွန်တော်အင်ကကျောင်းရှိမှတင်ခဏလေးဆိုရောက်ပြီးဆံမမှာကားပါပါတယ်ဒီတို့ယူသွားလိုက်တေချာပြောင်းတော့စုံနေတဲ့သူ့ရဲ့ခေါင်းကိုကျမပုတ်တက်ပြီးပြောလိုက်တယ်ကျေးဇူးတင်ပါတယ်ဆံမထီးကိုလှမ်းယူပြီးကျမကိုပြုံးပြရင်မိုးရေတွေကိုသူတိုးဝင်သွားတယ်အပြင်ရဲ့မိုးတဲထဲမှာကားကိုယူဆိုင်မောင်းရင်လမ်းတစ်ဖက်ရောက်တော့ကျမရဲ့ဖုံးနားနေကမှာကြံခဲ့တာကိုသတိရလိုက်မိတယ်။မိတဲ့တဲ့ကိုကိုအပြည့်တင်ဖုံးပြန်ယူကားကိုပြန်ပြီးခွေ့လိုက်တယ်။ကားရှိမှကတဲထဲမှာကျလာတဲ့မိုးရေကိုရေတုပ်တန်ကအဆက်မပြတ်ဖယ်ရှားလို့နေတယ်။မိပိုင်းတစ်ခုမှာကျမရဲဆောင်နေတော့ရင်းနှီးနေတဲ့ပုံးရေတစ်ခုကိုမိုးရေထဲမှာကျမမြင်လိုက်တယ်။မောင်းဝရန်ပါလား။ခြံဝင်းတစ်ခုထဲတော့ဖွင့်ပြီးတူဝင်သွားတာကိုတွေ့လိုက်တယ်။သူဒီမှနေရလား။သူ့အင်ကအကြောင်းရှိမှဆို
ကျမတန်းတော့အတန်းသိရေရွလိုက်မိတယ်။ကျောင်းနဲ့2ကီလိုမီတာလောက်ဝေးတယ်။အိမ်ကမိုးရတယ်မှာအသက်6နှစ်ပဲကလေးတယောက်တည်းလမ်းလျှောက်ပြန်ရတယ်ဆိုတော့ကျမဝမ်းနဲ့သွားမိတယ်။အိမ်ကကျောင်းရှိမှတယ်လို့ဘာကြောင့်ကျမကိုသူလိန်ခဲ့တာပါလဲ။ကျမကိုကြောက်လို့လား။ကျမလိုက်ဖို့မှကိုအားနာလို့လား။မီးစိမ့်လို့နောက်ကတီးလိုက်တဲ့ကားဟောင်းတစ်ချောင်းကျမအသွေးစောက်ကိုဖျက်ပြီးလီဘာကိုဖိနေလိုက်တယ်။ဝန်ငင်းပြပါဆရာမ။ဟောမောင်ဝရန်လာခဲ့။ဆရာမကိုထီးပြန်လာပြီလား။ကျေးဇူးတင်ပါတယ်ဆရာမ။ငှားသွားတဲ့ထီးကိုပြန်ပြဖို့သူအမှတ်ရနေတတ်ပြီးပေးလိုက်တဲ့အီစာကိုကြတော့ဘာလို့အမှတ်များတတ်တာလဲလို့တေယူတတိလှမ်းပြလိုက်တဲ့ထီးကိုယူရင်ကျမတွေးလိုက်မိတယ်။မောင်ဝရန်ဆရာမတခုမေးချင်စီလို့မောင်ဝရန်ရဲ့အင်ကကျောင်းရှိမှာပဲဆို။ခေါင်းငုံနှိပ်စိနေတဲ့သူ့ကိုကြည့်ပြီးအလိန်ပေါ်သွားလို့ဆိုတာကျမသိလိုက်တယ်။ကိစ္စမရှိဘူးမောင်ဝရန်။အမှန်တိုင်းပြောပါ။ဆရာမအပြစ်မပေးဘူး။ဟုတ်ကဲ့ဆရာမ။မနေ့ကကျွန်တော်လိန်ပြောမိတာပါ။ဆရာမကဘာဖြစ်လို့လိန်ရတာလဲ။ဆရာမလိုက်ဖို့မယ်ဆိုလို့ကျွန်တော်အားနာလိုပါကြည်စံအသက်နဲ့မလိုက်အောင်ဖြေထားလိုက်တာသူ့အဖြေကကျမတော့ထိမှတ်မထားဘူးအားမနာပါနဲ့လမ်းကြုံနေရမယ်နောက်တခါဆရာမကိုမလိုက်ရအောင်နော်ဟုတ်ကဲ့ဆရာမကောင်းပြီစာသင်ခန်းထဲပြန်တော့အိမ်စာတွေလုပ်ဖို့မမေ့နိုင်ဘူးနော်ဟုတ်ကဲ့ဆရာမလက်ထပ်သွားတဲ့သူ့ကိုငေးရင်မကောင်းတဲ့အကျင့်တွေကိုပြင်လိုက်ရင်ဒီကလေးကတော့ပြောစရာမရှိအောင်ကိုလှပပြေးဆုံးသွားမှာပဲလို့တွေးလိုက်မိတယ်ဆရာမဆရာမလှည့်ကြည့်လိုက်တော့စာအုပ်ကိုကန်ပြီးမျိုးနေတဲ့ပုံစံနဲ့အပြေးတစ်ပိုင်းလာနေတဲ့မောင်ဝရန်ကိုကျမတွေးလိုက်တယ်။ဆရာမကျွန်တော်အင်စာပြမလို့ဟာတကယ်လားကြည်စံအင်စာတကယ်လုတ်ခဲ့ပြီးလိန်မာလိုက်တာလားဆရာမဆုချမယ်အဲ့ထက်ကချိုးချင်းသလုံးကိုယူပြီးသူ့ကိုကျမကမ်းပစ်လိုက်တယ်။ကျေးဇူးတင်ပါတယ်ဆရာမဝမ်းသာအားရနဲ့ချိုးချင်းကိုအင်ကြီးအကက်ထဲတေးချာထည့်ပြီးကျမကိုသူပြုံးပြတယ်။ကျမလည်းဝမ်းသာမိပါတယ်။အင်စာတွေကိုအချိန်ဆွဲလုတ်တဲ့နေရာကနေဖြည်းဖြည်းမှန်မှန်နဲ့သူလုံးလာတာကိုကျမသတိထားလိုက်မိတယ်သူအင်စာတင်တဲ့အတွက်ဒီနေ့တနေ့လုံးကျမပျော်နေမိတယ်ကိုကိုကောက်ကောက်ရေးတာတယ်လိန်နဲ့ခက်ပြားထက်ထက်ဖြစ်တာတယ်သူ့ရဲ့စာတွေကိုကျမချက်ချင်းဖတ်ကြည့်လိုက်တယ်ကျွန်တော်ရဲ့မိသားစုတဲ့ခေါင်းစဉ်နဲ့ရေးထားတဲ့အကြောင်းအရာကရှင်းရှင်းလေးကျွန်တော်မှာမိသားစု၃ဦးရှိတယ်ဖေဖေမိမိနဲ့ကျွန်တော်ဖြစ်တယ်ဖေဖေကတိတ်ကန့်တယ်လို့မိမိလည်းတိတ်ချောပါတယ်ဖေဖေကနေတိုင်းပင်ပန်းမတ်လှုပ်လှုပ်ရတယ်လို့ကျွန်တော်ကလည်းနေတိုင်းပင်ပန်းမတ်နဲ့ကြောင်းတက်ရတယ်မိမိကခံကောင်းဆုံးပေါ့နေတိုင်းအိမ်မှာပဲနေပြီးကျွန်တော်ရဲ့အဖေပြန်လာကိုစောင့်နေုံပဲတခါတလေမိမိကိုကျွန်တော်အလွန်အားကြတယ်ကျွန်တော်တကယ်ချင်းနဲ့မိဘတွေကမကြာခဏရံဖြစ်တဲ့လို့ကြားဘူးတယ်ဒါပေမဲ့ကျွန်တော်ဖေဖေနဲ့မိမိကတခါမှရံဖြစ်ကြဘူးတယောက်ကိုတယောက်တိတ်ချစ်ကြတယ်ဒါကြောင့်ကျွန်တော်တို့မိသားစုဟာအမြဲပျော်ရွှင်နေတယ်တက်မြက်နေတယ်ကြောင်းပေးရတယ်ဆိုရင်ဖေဖေမိမိတို့နဲ့ဗီဒီယိုချရတာကိုကျွန်တော်တိတ်ကြိုက်တယ်ဖေဖေကအလိုများလို့ကျွန်တော်ရဲ့သူအမြဲတမ်းအပြစ်ထွက်မကစားနိုင်ဘူးဒါပေမဲ့ကိစ္စမရှိပါဘူးအခုလိုဒူဒူနေရတာကိုပဲကျွန်တော်ပြောတယ်ဖေဖေနဲ့မိမိကိုကျွန်တော်တိတ်ချစ်တယ်ဖတ်ပြီးကျမအတန်တော့ရဲလိုက်မိတယ်ကျောင်းတက်ရတာကိုပင်မနဲ့ထင်ပြီးအိမ်မှာနေနေတဲ့အမေကိုအားကြတယ်လို့ပြောတဲ့သူကိုအိမ်ရှင်မတာဝန်ဟာပိုပင်မနဲ့ကြောင်းကျမပြောပြအောင်မယ်ရိုးရှင်းတဲ့သူစာကိုဖတ်ကြည့်ခြင်းအပြင်သူဟာပြောရွှေစရာမိသားစုကပေါက်ပွားလာမှန်ပိုတိတာစေတယ်ဆမရံပြနေကြပြီးတော့အွန်လိုက်တယ်ကျောင်းသားတယောက်ရဲ့တန်ခါမောင်ဝရန်ကိုစာအုပ်ဖတ်ပြီးဝမ်းတန်နေတဲ့ကျမရဲ့စိတ်ကိုချက်ပြောင်းငှက်ပြောင်းပျောက်သွားစေတယ်ကလေးလေးရံဖြစ်မှကိုကျမအကြောက်ဆုံးပါခိုင်းမိပြီးသွေးထွက်တန်ရတာတွေရောင်လာတဲ့ဓာရတွေကိုအုပ်သိမ်းသူတွေနားလည်အောင်ရှင်းပြတဲ့လုပ်ကိုကျမအကြောက်ဆုံးပါရံဖြစ်တဲ့နေရာကိုကျမအပြေးလေးသွားလိုက်တယ်ဝရန်အော်ရံဖြစ်တာကိုရက်လိုက်စမ်းကျမရဲ့အော်တန်ကိုကြတော့လုံးထွေးနေသူနေရာချက်ချင်းရက်တန်သွားတယ်ဘာဖြစ်လို့ရံဖြစ်တာလဲသူကျွန်တော်ကိုအရင်ထိုးလို့ပါဆရာမဝရန်ဘာဖြစ်လို့အောင်းကိုထိုးရတာလဲဆရာမပေးတာလေကျွန်တော်ချူချင်ကိုသူလူလို့ပြန်ပေးဖို့ကျွန်တော်တောင်းတော့သူမပေးဘူးဘာပဲဖြစ်ဖြစ်နောက်ဆိုရံဖြစ်ရဘူးကြလားအောင်းလည်းမှတ်တာသူတို့အပိစုကိုမရဘူးကြလားအချင်းချင်းလက်ဆွဲနှုတ်ဆက်ပြီးတောင်းပန်ကြအမြဲတမ်းတယောက်တည်းထိထိနေတတ်တဲ့လူလူနဲ့ရုံးမွန်းတဲ့မောင်ဝရန်တယောက်ချူချင်လေးတစ်လုံးကြောင့်ရံဖြစ်ခဲ့တယ်အဲ့ဒီချူချင်ဟာသူ့ဥဒါတော်တော်တန်ဖိုးကြီးနေပုံရတယ်ကျောင်းစင်တော့စုံဝင်ရောက်မှရက်နေတဲ့သူ့ကိုကျမတွေးလိုက်ပြန်တယ်မောင်ဝရန်ဘသူကိုစောင့်နေရလဲကျွန်တော်ဖေဖေလာကြုံမဲ့ပြောလို့ဖေဖေကိုစောင့်နေတာဟောမောင်ဝရန်မိမစီဝေးဖိတ်ဆောင်ကိုလက်မှတ်ထိုးခိုင်းတာမောင်ဝရန်ပြန်မပေးသေးဘူးနော်မနေ့ပြန်ယူခဲ့ရင်ဆရာမချိုးချင်းတလုံးစုချမယ်ချိုးချင်းတလုံးကြောင့်ရံပြစ်တဲ့အခွင့်အရေးကိုကျမယူလိုက်တယ်တကယ်လားဆရာမသူ့မျက်လုံးလေးဝင်းငနေဖြစ်သွားတယ်တကယ်ပေါ့ကျွန်တော်တကယ်ယူခဲ့မယ်ကြည်စမ်းဆရာမချိုးချင်းတော့ယူခဲ့တယ်မင်းကဖိတ်ဆောင်ကိုမေးခဲ့ပြန်ပြီကျွန်တော်တကယ်မေးခဲ့လို့ပါဆရာမဒါဆိုမင်းချိုးချင်းမစားရတော့ဘူးအိမ်တစ်ဘက်ကသင်ခန်းစာတွေပြောင်းလို့ရင်ဆရာမဒီချိုးချင်းလေးနဲ့စုချမယ်ဟုတ်ကဲ့ဆရာမနာနေကန်ကိုရောက်တော့အစီဝေးကိုတက်ဖို့လူတွေကိုဆင်းပြူရင်မောင်ရဲမိပါတယ်အစီဝေးတက်နိုင်မတက်နိုင်ကိုမေးဖို့မေးခဲ့တယ်သူ့စားထဲမှာမိမိကနေတိုင်းအိမ်မှာရှိတယ်ဆိုလို့သူ့အိမ်ကိုဖုံးဆက်မိဖို့ကျမဆုံးဖြတ်လိုက်တယ်သုံးလေးချိန်ဆက်ပြင်မဲ့
ဖုံးတာမိလာတယ်လာကံမဲ့သူမရှိဘူးအခုတော့ကျမရဲ့ချိုချေဆော့ကြောင့်မော်ဝင်စာတွေကိုမှန်မှန်လှုပ်လာတယ်ကျမဝမ်းသာမိပါတယ်သူ့ကိုတော်ကြောင်လေမာကြောင်ချီးကျူးမိရင်သူ့မျက်နှာပေါ်မှာပျော်ရွှင်တဲ့အပြုံးတွေအားရတဲ့အပြုံးတွေနဲ့လင်းလန့်လို့သွားတယ်ဆရာမဆရာမမောင်မြတ်တော်ထူးဆန်းနေတနေ့မှာအတန်းတကကလေးမတယောက်ကျမကိုအိတ်လို့လာပြောတယ်ကျမနားမလဲစားနဲ့ဘာဖြစ်တာလဲမောင်ဝရန်ဘာလို့ပြန်ပြီလဲသူ့မိစီဖုံးဆက်နေတာတွေ့လို့သူ့မိစီဖုံးဆက်တာဘာများထူးဆန်းနေလို့လဲသူပြောတဲ့စကားတွေကထူးဆန်းနေလားဆရာမသူဘာတွေပြောလို့လဲသူကမေမေဒီနေ့ตาចောင်းစာလေးချင်းကနေလှုပ်လို့ဆရာမကတောက်ကိုချူချင်စုကြတယ်တိလာမေမေလဲဒါကိုဖုံးဆက်ပြီးပြောနေသေးတယ်အဲ့ရောက်မှပြောလေရရဲ့တာနဲ့နော်ဆရာမဟုတ်တယ်ဟုတ်တယ်အဲ့ရောက်မှပြောတော့ဘာဖြစ်လဲနော်ဆရာမကသူ့မိစီဒီလိုဖုံးဆက်တာဒါလည်းခဏခဏမြင်ဖို့တယ်ကျောင်းသားတွေကတယောက်ပေါ်နဲ့ဝိုင်းပြီးထောက်ခံကြတယ်။မောင်ရံကသူ့အမေကိုဝမ်းသာစေချင်လို့ကျောင်းမစင်းငယ်မှာဆက်လိုက်တာဖြစ်မှာပေါ့။သူလည်းသားတို့သမီးတို့လိုပဲလိမ့်မှာပါတယ်။အိမ်စာရီတင်ကန်းစာရီနောက်မှတင်တတ်ပေမဲ့သူ့မှာလည်းကောင်းကွက်တွေရှိပါတယ်။ကဲကဲအားလုံးချစ်ချစ်ခင်နေကြတော့ကျောင်းသားတွေအားလုံးမောင်ရံရဲ့အပြုတ်မှုကိုတန်တရားမဖြစ်စေချင်ဘူး။ထီထီနေတတ်ပြီးလူတွေနဲ့ပြောဆုံနေတဲ့သူကိုကျမအချင်းနေယူပြီးအကောင်းမှတ်ကိုဖြည်းဖြည်းသိမ်းယူနေတော့သူ့ကြောင့်ပြဿနာဘာမှထပ်မတက်စေချင်ဘူး။စက်တင်ဘာလ20ရက်နေ့ဒီနေ့ကျမတို့ဆရာမဘွားရဲ့ပထမဆုံးသောဆရာများနေ့ဖြစ်တယ်ကျမရဲ့စိတ်တွေကြည်လင်လန်းဆန်းလို့နေတယ်ဆရာများနေ့မှာပျော်ရွှင်ပါစေဆရာမဆရာမဒါသမီးကိုရင်လောက်ထားတဲ့ကက်ကလေးဆရာမတို့ဒါသမီးတို့ခြံကနှီးစီပန်းဆရာမတားမှလည်းရှိသေးတယ်ဆရာမအထက်မှာဘာလုပ်ထားလဲသိလားကျမပပလည်းမှာကျောင်းသားတွေကတယောက်တော့ဝိုင်းအောင်ပြီးတော့သူတို့ကိုရင်လောက်ထားတဲ့ကလေးတွေကိုလက်ဆောင်ပစ္စည်းလေးတွေကိုကျမတို့ယူလာခဲ့ကြတယ်ကျမရဲ့မျက်ဝန်းထဲမှာမျက်ရည်ဦးလေးတွေတိခိုးနေတယ်။အပြစ်ကင်းစင်ပြီးလိမ္မာနဲ့သူတို့ရဲ့စေတနာမေတ္တာတွေကကျမရဲ့ပင်မမှုဒဏ်တွေကိုအဝေးသို့လွှင့်စေစေခဲ့တယ်။ဆရာမရံပစ်နေတယ်။ကျောင်းသားတို့ရဲ့ဩဇာကြောင့်ကျမရဲ့ပျော်ရွှင်မှုတွေကြာကြာမခံလိုက်ပါဘူး။ရံပစ်တဲ့နေရာစီကိုကျမအပြေးလေးလိုက်သွားတယ်။မမျှော်လင့်တဲ့မြုံကင်းတစ်ခုကကျမကိုစီးချိုနေပါတယ်။ကျောင်းသားတစ်ယောက်ကမောင်ဝင်ရဲ့ချင်းမှာဝှက်လေလို့မောင်ဝင်ရဲ့ပုံစံကဒေါသရမ်းထွက်နေတဲ့နှွားရင်တစ်ကောင်လိုအသက်ကိုခပ်ပြင်းပြင်းရှူလို့နေတယ်။ဘသူရင်ရဆတာလဲဆမကိုပြောစမ်းသူကျောင်းသားအလုံးရဲ့လက်ညိုးတွေကမောင်ဝင်ရဲ့ဘက်ကိုတည်လို့မောင်ဝင်ရန်ဘာဖြစ်လို့ဒီလောက်ရံပစ်ချင်နေရလဲပြောစမ်းကျမရဲ့အတန်ကလိုအပ်တာထက်ပိုကျနေပြီတဲ့ခေါင်းမော်ပြီးဆမကိုပြောစမ်းကျွန်တော်မိမိစီကိုဖုံးဆက်တာကိုသူခိုးနှားတော်လို့မျက်ရည်တွေပါပိမော်တပေါက်ပေါက်ကြရင်သူပြန်ဖြေတယ်သူမျက်ရည်ကြတော့ကိုကျမတစ်ခါမှမမြင်ခဲ့ဘူးအိမ်စာမလုပ်လို့သင်ခန်းစာတွေမလုပ်လို့ကျမသူ့ကိုပြစ်ပေးခဲ့ပြီပဲသူလုံးဝမငိုခဲ့ဘူးအခုမှပါကြောင်သူမြရီတွေကအသားစီမရှိတောက်တောက်ကြနေတာပါလေဖုံးနှားထောင်တာကိုရံပြရသလားဒီနေရာမှာကျောင်းသားတွေအများကြီးပဲအဲ့ဒါကိုခိုးနှားထောင်တယ်လို့မခေါ်ဘူးတိလာမောင်ဝရန်ကျမပြောကူသူခေါင်းငိမ့်ပြီးလည်းမထောက်ကန်ခေါင်းကားပြီးလည်းမငင်းဆန်ခဲ့ဘူးမြရီတွေကသူ့ဘာပေါ်ဆက်မပြတ်စီးချလို့နေတယ်ကဲအားလုံးတန်းတဲ့ဝင်ကြအောင်လဲနောက်ဆိုရင်တခြားသူဖုံးဆက်နေခိုးနှားမထောင်ရဘူးကြလားကျောင်းသားတွေအားလုံးအတန်းနဲ့ဝင်ကြတော့အတန်းပြီမှာကျမနဲ့မောင်ဝရန်နှစ်ယောက်တည်းကြံနေခဲ့တယ်သူနဲ့ကျမစကားကောင်းကောင်းပြောချင်သေးတယ်။ဘာကြောင့်မှမသိသူ့ကိုတခြားကျောင်းသားတွေထဲကျမပူပြီးတန်ရုံစင်ဖြစ်မိတယ်။ဆရာမဒါကျွန်တော်မတရားလေးတဲ့ပုံမှာမြဲတွေကိုတုံးရင်းနဲ့ကျမ်းပြေပေါ်ကြနေတဲ့စောင်းကိုကောက်ယူပြီးကျမကိုလှမ်းပေးတယ်။တပည့်တွေလေးချင်ကမှန်မှန်လှုပ်ပြီးမှန်မှန်တရင်ဆရာမတိတ်ဝန်တာတယ်တိလာမောင်ဝင်ရန်ဆရာမမင်းကိုသဘောကျတယ်လိမ္မာစေချင်တယ်။ဒါပေမဲ့တခါကလေးမင်းကြောင့်ဆရာမစိတ်သက်တော်တော်ကြားမိတယ်တိလာမင်းလိမ္မာတယ်ဆိုတာဆရာမသိတယ်။ဒီနေ့လိုကိစ္စတိတိမောမောနဲ့မင်းရံမဖြစ်သင့်ဘူးတိလာသူကျွန်တော်ကိုလှောင်လို့လှောင်လို့သူကဘလို့လှောင်လို့လဲမေမေနဲ့ကျွန်တော်စကားပြောတာကိုသူကလှောင်နေပြောရင်မြဲရီစီးကြလာပြန်နေမောင်ဝရန်ကမေမေနဲ့ဘာတွေပြောခဲ့လို့ဆံမကိုပြောပြသူခေါင်းကိုငုံလိုက်တယ်ကျမကိုသူ့မေမေနဲ့ပြောတဲ့စကားတွေကိုတိတ်ပြောပြချင်မှမဟုတ်ဘူးဆံမမင်းကိုမလှောင်ဘူးရေလဲမရေဘူးဟုတ်ပြီလားတောင်းနေတော့သူ့မေမေကိုပြောခဲ့တဲ့စကားတွေကိုကျမကိုအစာဆုံးရွတ်ပြတယ်မေမေတိလားအခုတော့ဒါဆံမပေးတဲ့လေးချင်ခံတွေကိုမှန်မှန်လို့လို့ဆရာမကတောက်ကိုတော်ကြောင်ချီးကျူးတယ်။ဆရာမကတောက်ကိုချိုးချင်းနေစုကြတယ်မေမေ။ဒီနေ့လေဆရာမဆွဲကန်းတဲ့ပုံကိုတားတင်မလို့ဒီပုံကိုဆရာမဆွဲကန်းနေတာကြားနေပြီ။ခေါင်းစဉ်ကကျွန်တော်ရဲ့မေမေဆိုလို့တားကမေမေပုံကိုမဆွဲနဲ့လို့မတင်ဖြစ်ခဲ့ဘူး။မေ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 ကိုတားရမ်းလွန်းနေမေမေ။မေမေဘယ်ချိန်ထိအဲ့နေမှာလဲမေမေ။ဘယ်ချိန်ကျမှမျိုးလုံးဖွင့်ပြီးတားကိုကြည့်မလဲမေမေ။ဒီနေ့ကဆရာများနေတယ်မေမေ။မေမေအတွက်ဖေဖေနေ့တိုင်းပေးနေတဲ့နေ့စဉ်ပန်းတွေကိုကြည့်ပြီးဆရာမလည်းမိန်းကလေးဖြစ်တဲ့အတွက်နေစပန်ကြမယ်ထင်ပြီးဆရာမတို့ဖေဖေကိုနေစပန်ကိုပို့ဝယ်ခိုင်းလိုက်တယ်။မမေစိတ်မဆိုးပါနဲ့တော့မမေ။ဖေဖေဆူဆူမောင်ဝရန်ကလွေထက်မှာဖိလို့ပုံပြပြီးပြားချက်နေတဲ့နေစပန်တပုတ်ကိုကြည့်ပြီးကျမကိုကမ်းပေးပါတယ်။ဆရာများနေ့မှာပျော်ရွှင်ပါစေဆရာမ။ဒ
ကျမနှကန်းကဘာသမထွက်မလာနိုင်အောင်ဝမ်းနေပြီးကျမငုံမိပါတယ်။သူကကျွန်တော်ကိုအယူလိုပြောသေးတယ်ဆရာမ။သူကပြောတယ်ကျွန်တော်မိမိတေးပြီးတဲ့နောက်ဆိုကျွန်တော်ရံပြတော့ဘူးဆရာမ။သူကကျမရင်ခွင်မှာတင်းတင်းလေးထိုးပို့ထားလိုက်မိတယ်။နှလုံးတွေသဲတွေကွဲချင်မသက်ကျမငိုကန်းမိတယ်။အဖေကစောင်းဝင်နေတဲ့အတွက်ရုံးကန်အတင်းကုတ်မဲ့တဲ့အမေမရှိရတော့သူကဒီလောက်တီးတဲ့လိမ့်မနေတယ်။အမေတက်ရှင်စဲကိုမှတ်ယူပြီးအမေနဲ့ဖုံးပြောနေတဲ့သူ့ပုံရိပ်တွေတည်ဆုံးသွားတဲ့အမေကိုပုံဖော်ပြီးရေးခဲ့တဲ့သူ့ရဲ့ခန်းစားချက်တွေကကျမရင်ထဲစူးစူးနဲ့နဲ့ကိုတိုးဝင်လာခဲ့တယ်။မောင်ဝံကိုဆရာမတောင်းပန်ပါတယ်ကွယ်။ရင်ထဲနဲ့နေအောင်ကျမပြောမိပါတယ်။ဆရာမသူဖြစ်တဲ့ကျမကကိုတင်တဲ့ကလေးတယောက်ပေါ်တေချာနားလည်နိုင်စွာမရှိအောင်ကျမညံ့ခဲ့တယ်။တစ်နေ့လုံးဝမ်းနဲ့စိတ်ကိုကျမထိမ့်မြခဲ့ဘူး။မောင်ဝံကိုဖတ်ပြီးဘလောက်ချေချာငိုခဲ့မိမှန်းကျမမသိဘူးညနေအိမ်ပြောင်းလို့တပည့်တွေတင်ကန်းစာတွေကိုစစ်စီတော့မောင်ဝံဆွဲထားတဲ့ပုံကကျမကိုထပ်တပံဝမ်းနည်းမြတ်ရီချစီပြန်နေသူဆွဲထားတဲ့ပုံကဇပွဲတစ်လုံးဇပွဲကုန်ပေါ်မှာအမျိုးသမီးပုံထည့်ထားတဲ့မှန်မောင်တစ်ခုမှန်ပေါင်းရဲ့ဘေးဘက်တစ်ချက်စီမှာနေရတဲ့နှင်းစီပန်းတွေထိုးထားတဲ့ပန်းအိုလေးနှလုံးကျမမင်းနေနဲ့အမှတ်ချပြီးပုံရဲ့အောက်ခြေတောက်မှာအမှတ်ပေးလိုက်မိတယ်တရားမှန်လေဝတ်နံပါတ်9ဒီနေ့ကျမသိကန်ကောင်းတာပဲကလေးတွေကတက်ညီလက်ညီရှိပြီးစကားကိုနားထောင်ကြတယ်။အထူးသဖြင့်ကျောင်းသားတယောက်ဆိုတိတ်လိမ်မှလာပဲကြီးလာရင်ခေါင်းဆောင်ကောင်တူဖြစ်နိုင်တယ်။သူနဲ့ကကျောင်းဖွင့်ပြီးတိတ်မကြဘူး။ကျမရှိတွင်ထိုင်တဲ့ဆရာမဒေါ်ချီရီကဝမ်းသာအရာပြောလာတယ်။နားနေကန်ကြီးဆရာမများအားလုံးထိုပြောကိုစိတ်ဝင်စားကြသည်။ဆရာမဒေါ်ချီရီပြောပြချက်အရထိုကျောင်းသားမှာကျောင်းဖွင့်စတဲ့ကျောင်းပတ်ဝန်းကျင်နဲ့မင်းရင်းဒီတော့အတန်းထဲမှာကျောင်းသားတင်များနဲ့ကိုရိုင်းကျောင်းမြုံဆွဲပြီးလိုက်ဖြန့်ဝေခဲ့ကြောင်းဖြစ်တယ်။ဒီလူညာတော်တော်ကောင်းတဲ့ကလေးပဲအတန်းတွေကကျောင်းသားတွေနဲ့လည်းတင်းမြအောင်ပေါန်းတတ်တယ်လူကြီးလူငယ်များပြီးစိတ်ကြီးမွန်တတ်ဘူးသူ့ကိုတန်းကောင်းစွာဝိုင်းမြောက်ပေးတယ်လေဆရာမကဂိုယူစာပြောသည်ဆရာမဒေါ်ချီရီသည်တတိယရက်အေးအတန်းမိုင်ဆရာမဖြစ်သည်ကျမသည်စီအတန်းမိုင်ဖြစ်ပြီးထိုကဲ့သို့သူ့ကျွန်တော်ကျောင်းသားနဲ့မကြုံလိုက်ရခြင်းအတွက်နှမျောတတဖြစ်မိသည်ဒေါ်ချီရီသည်စီကန်းကြည့်ပြီးအတင်းပြကောင်းသောဆရာမတို့ဖြစ်သည်ထိုကဲ့သို့ထူးကျော်လိမ်မာသောအတန်းအေးအတန်းမိုင်ဆရာမဖျားသည်ကိုအာရကျင်းတဲ့သူဖြစ်သည်အမြဲတမ်းထိုကျောင်းသားရဲ့အကျင့်ဆက်နဲ့လိမ္မာရေးချရှိပုံကိုကျမတို့ဟာပြောပြတတ်ပါသည်ကျမတန်းတကဟိုးခေါနမကုလီဤကဲ့သို့အစချီပြီးပြောလိုက်တော့စကားနိုင်ကနားထောင်ရသူဖို့အာရကျင်းတဲ့ဆရာကောင်းလာသည်သူရဲ့လောရမြကအသက်ခုနှစ်တန်းသားရှိသောကျောင်းသားရဲ့လောရမြနဲ့မတူဘူးအသက်နဲ့ရှိကျောင်းသားများရဲ့ထမင်းမှုမှောက်သွားလင်သူရဲ့ထမင်းမှုကိုတဝက်ခွဲပေးခြင်းလဲကြတော့ကျောင်းသားကိုဝိုင်းလောင်နေကြတော့သူများအားစိုးဆုံးပါခြင်းဆရာမနေမကောင်းဖြစ်တော့ခါဆရာမကိုစားအတန်းသားများကုထိတ်မိခြင်းစသည်တကူဆရာမကလိုက်လံဖြေရှင်းစရာမလိုအောင်သူ့ဘာသာပြုလိုသွားသည်ထိုကလေးနှင့်ပတ်သက်သောချီးကျူးစကားကိုအမြဲကြားရသောကြောင့်ခုနှစ်မှတ်နှင့်တွဲပြီးသူ့ဟာကျမတို့ကရှယ်နံပါတ်9ဟုခေါ်ကြသည်ထိုနံပါတ်9မှာကုညီတက်ရုံမကစားလဲတော်သည်တခါကသူ့ရဲ့ဆောက်ကိုဒေါ်ချီရီယူလာပြဝသည်ဆောက်ကတက်ရဲ့တန့်ရှိမြေလေးမှဝိုင်းဆန်နေသည်တတိယရန်ကလေးရဲ့လေးနှစ်ပင်မတူပင်ဆရာမရဲ့ပြောပြချက်အရသူသည်တာမန်မိသားစုမှကြီးမြင့်လာသူဖြစ်သည်။ဖခင်သည်ဝန်ထမ်းသူဖြစ်ပြီးမိခင်သည်အိမ်ဆိုင်ဖွင့်လာသည်။မိမများကစီးပွားရေးတွင်ယုံကံနေရသောကြောင့်သူအားအချင်းပြေကြီးမဆိုင်နိုင်ကြ။သို့တော်သူသည်မိမိရဲ့အသိစိတ်ဖြင့်ထူးချွန်ကြိုးစားသည်။မိမများကစီးပွားရေးတွင်ယုံကံနေရသောကြောင့်သူအားအချင်းပြေကြီးမဆိုင်နိုင်ကြ။သို့တော်သူသည်မိမိအသိစိတ်ဖြင့်ထူးချွန်ကြိုးစားသည်။ထို့ကြောင့်လည်းဆရာမဒေါ်ချီရီကကိုယူစွာချီးမွမ်းသည်ထိုကျောင်းသားအကြောင်းကိုကြားရတော့ကျမတို့ဆရာမများတပင်းကိုစီချာမိသည်တတ်နိုင်သောအချို့မိဘများကကိုသားသမီးခင်းအောင်မကြစေရန်ဘဝသင်တာထခေါင်းစီရန်တင်းနှံမျိုးမျိုးပတ်စံကုန်ခံပြီးပို့ပေးကြသည်ထို့သောတချို့သားမီးများကမိဘများနှင့်အပေးယူမများစွာအခွင့်အရေးကိုအလွဲသုံးစားလုပ်ပေးကြသည်တရင်ကျောကျောင်းပြန်ပွင့်တော့ဆရာမဒေါ်ချီရီကတင်းနှံတက်ဖို့အတွက်ခွင့်လှယူတယ်ဆရာမအစားတို့ရှာများသည်ဖြင့်သူ့ရဲ့တန်းကိုပါကျမတာဝန်ရသည်သူ့အတန်းကိုတင်ဖို့ကျမတက်ကြွနေမိသည်ရှယ်သောနံပါတ်9ကျောင်းသားနဲ့ကျမကိုသေးဆက်ဆက်ရမိဖြစ်သောကြောင့်ဖြစ်သည်ပထမချင်းနမဲခေါ်လူစစ်တော်သူ့ကိုကျမတေးချကြည့်မိသည်အင်ကြီးဖြူအသည့်ဆက်ဆက်ကိုဝေထားတော်လဲကြီးညော်များဖြင့်ညစ်ပေနေသည်မိုင်းတွင်ငင်းမောနေပြီးတွက်လက်ဟန်မပြပြီအဲ့ဒီတယောက်ပဲလားကျမအမဲချီးကျူးနေတဲ့ခုံနံပါတ်9ကျောင်းသားကျမသူ့နံမဲနဲ့ခုံနံပါတ်ကိုပြန်တိုက်ကြည့်သည်တေးချပါသည်ကောင်းတဲ့မဲမွေးခဲ့တဲ့ခုံနံပါတ်9ကျောင်းသားပါကျမစာအုပ်စတင်တော့စာများကိုပြန်တွေးပြီးအရင်ကစာဟောများကိုမေးကြည့်သည်။ကျောင်းသားတိုင်းကအလူရဖြည့်ဆူကြသည်။ခုံနံပါတ်9ကျောင်းသားရဖြည့်ကိုကျမစောင့်မျှော်နေပေသည်။သို့တော့အတန်းစားသည်မှာစင်းသည့်ငင
ငင်းငန်နေပြီးထိုင်နေရမှမရှိကြပါအားဖြော့သောမျက်လုံးများဖြင့်အပေါ်အင်းကြီးဘောကကြေတိကိုသာစိုက်ကြည့်နေသည်ဆမ်မပြောသားသည်နှင့်တခြားစီပါလားကျမတို့အထင်ကြီးအောင်သူ့သားနမည်ကောင်းရဖို့အတွက်တမင်ပြောတာလားကျမမယုံနိုင်အောင်ဖြစ်မိသည်ဆမ်မတို့၏လုံတဲ့နှင့်အတွေ့အကြုံရာတပည့်တို့၏အရေးချင်းကိုအချိန်တို့တို့တွင်အကဲခတ်ဖို့ရမခံရလာပါကျမစားသနေခြင်းတွင်သူသည်အခြားကျောင်းသားများကိုနှောက်ယှက်ခြင်းအခြားသူများ၏ပစ္စည်းများကိုလူချင်းရန်ဆပြီးဝင်းမခန့်နိုင်ခြင်းအခြားကျောင်းသားများကိုရန်ရှာနေခြင်းများကိုသူပြုလုပ်နေရပါသည်ကျမအလွန်တိကျပြီးသူ့ကိုစိုးစိုးမှပူသည်ဘာကြောင့်သူ့ရဲ့အပြုမှုများကဆ iam တော်ချယ်ရီနဲ့ကျမချမ်းတွင်အခြားနာကြီးခြားနာနေတာပါလေဆ iam စီကဖုံးလာတိုင်းကျမတန်းကကလေးတွေလိမ်မာရဲ့လားအစဉ်ပြည့်ရဲ့လားဒါကိုဆ iam ကမေ့သည်ဆ iam စီကဘာတခုမှလူဝဖုံးကွယ်ထားရန်မတင်ကားမပြုခဲ့ပါထိုကျောင်းသားနဲ့ပတ်သက်ပြီးဆ iam ကိုကျမအကျိုးကြောင့်မမေ့ရခင်တခြားဆ iam များကလည်းထိုကျောင်းသားရဲ့အဖြစ်ကိုကျမရင်မခွင့်ရခင်ကျမကပဲအသိမြမကျွမ်းကျင်လို့လားသူနားလည်အောင်ရှင်းမပြတဲ့လို့လားဒီကလေးကျမကိုပဲပညာဆန်းနေသလားယုံမသန်ရစိတ်များကကျမဝါမျိုးမိမတဲ့ခံစားမိပါသည်ဒေါ်ချယ်ရီအတန်းကိုတင်ဖို့ခေါင်းမငိမ့်ခဲ့မိအကောင်းသားကိုတခါတည်းကျမနောက်တိုင်းရမိတယ်ကျမမတင်ခဲ့မိရင်နံပါတ်9နဲ့ပတ်သက်ပြီးသူ့ရဲ့တရင်ကောင်းများကိုသာကျမချရအောင်မည်ကျမစတဲ့တိုင်းတမျိုးမို့တမျိုးအနောက်ရှက်ပေးတော့သူကြောင့်မကြခဏကျမဒေါနာထွက်ဆရာမလို့တော့ကိုတွေ့တင်ခါနီးမှာအထင်းနဲ့မြင်လုံးဝကွဲပြားနေသည်ကျမဆာလာတင်မှာထိုကလေးပျက်စီးသွားပြီဆိုရင်ဆရာမများအကြတွင်ကျမလည်းမေရမန်းလာတော့မြင်မော်အရာတိုင်းကကျမရဲ့အတင်ပြမကောင်းတော့အားနည်းချက်သာဖြစ်ခဲ့ပါလေထိုအားနည်းချက်ကိုကျမကောင်းကောင်းပြုမရအောင်မီသူနဲ့သူဟာအခြားကျောင်းသားများထက်ကျမအခြေယူပြီးအာသုံခွန်ဆိုင်တင်ခဲ့တယ်အားလက်ချင်းများတွင်သူကိုကျမအနာသူခေါ်ပြီးစကားပြောခြင်းသူတို့ပါကုညီတောင်းတင်ပေးခြင်းများကိုပြုလို့တယ်အတန်းနာများကျမမေကိုတစ်ခုမေးတိုင်းသူ့ရဲ့အဖြစ်ကိုစောင့်မျှော်နေရဖြစ်သူကိုငဲဆောင်ကြည့်မိသည်သို့သောဖြေဖို့လူရလက်မြောက်ကြသောကလေးများတို့တွင်သူမပါ၏တရက်တွင်နံပါတ်9မှအမှတ်ပြန်မြှောက်လိုက်သောလက်ကိုကြည့်ပြီးကျမမှာထိပေါသောသူကဲ့သို့ဝမ်းသာပျော်ရွှင်သွားမိသည်သူဖြစ်လိုက်သောအဖြစ်မှလည်းကျမထင်သားထားရပေအချက်လက်ဆိုညီသည်ဩဘာသားများတဲ့တန်းလုံးကိုလွှမ်းသွားသည်။ဒါကြောင့်ဆ iam ဒေါ်ချယ်ရီအမြဲချီးမွမ်းနေတာဖြစ်မယ်။ဒီလိုနဲ့ကျမတို့နှုတ်ချအပြန်လန်ဆက်ဆက်မှုကလွေးထွေးစွာပြောင်းလဲခဲ့သည်။ကျမစားတဲ့ချိန်တည်းစိတ်ဝင်စားနားထောင်တက်လာပြီးတင်ရမဆောက်ကလေးမှန်မှန်လှုပ်လာတတ်သည်။ရှင်းဆွဲသူ့ရဲ့ဤချင်းများကတဖြည်းဖြည်းတည်တာလာသည်။ထိုအခါမှာကျမလည်းတပင်းချနိုင်ပါတော့သည်။သို့မဟုတ်လည်းဆ iam ကျောင်းသားသူကျမလက်ထက်ရောက်မှပြဿနာကျောင်းသားဖြစ်ခဲ့ရင်ဘလို့ရှက်စရာကောင်းလိုက်မလဲ။ကျမရဲ့ဂယူဆိုင်မှုကသူနံပါတ်9ကျောင်းသားပေါ်အခြားကျောင်းသားများထပ်ပင်ပို့လို့နေသည်ကျောင်းသားတို့အပေါ်ဒီလောက်ယူဆိုင်မှုကလည်းရှိတဲ့တည်းကိုကျမထင်သည်ခွင့်ရစေပြီးဆ iam ဒေါ်ချီရီပြန်အောင်လာသည်ဆ iam ကိုတွေ့တွေ့ချင်းကျမမှာဝမ်းသာအားရဖောက်တယ်ချမိသည်ကလေးတွေကလေးမလိုက်ကြတာဟိုကျောင်းသားလေးဆိုရင်ဆ iam ချီချူတာလူတော်လူနေသေးတယ်ထူးချွန်တာမှအယမ်းပဲကျမရဲ့စကားကိုကြတော့ဆ iam ကစက္ကန့်30များကျမကိုကြောင်ကြည့်နေသည်ကျမပြောသမျှကိုနားမလည်ဟန်ပြခဲ့သည်ဆ iam အမြဲပြောတယ်ဟိုခုနမကူးကျောင်းသားလေးလေကြီးလာရင်ခေါင်းဆောင်ကောင်းသူဖြစ်မယ်ဆိုတဲ့ကလေးလေးလေဘဲခုနမကူးကလေးလေဒေါ်ချယ်ရီမှာတန်အောင်သောဖြင့်ကျမကိုပြန်မယ်သည်နောက်မှတခုခုသဘောပေါက်သွားဖြင့်ဩအဲ့ဒီကလေးလာသူ့ရဲ့ဖေကနေပြောင်းရမယ်ဆိုလို့တရင်ကျောင်းကျောင်းပိတ်ခင်တဲ့ကပြောင်းသွားပြီလေနောက်ပြီးကျောင်းသားတစ်ယောက်ရောက်လာလို့အဲ့ဒီခုမှပဲထိုင်ခန်းခဲ့တာအစ်စ်ပြောင်းလာတဲ့ကလေးကတော်တော်ဆူတယ်အမြဲချန်လုံနေတတ်တယ်အတန်းထဲကကလေးတွေသူနဲ့အခေါ်ပြောနေကြတယ်တခြားပါလာတဲ့ဆ iam တွေကကျမရောက်လာတာနဲ့သူ့ကြောင့်အတန်းကြတယ်ဆ iam တယောက်ပဲသူ့ကိုချီချူတာဒါလားသူဆောင်မြို့နိုင်စားပဲပြောင်းလာကစားသူ့ရဲ့ဆောင်ပါအဖုံးတော်မရှိပါဘူးတလတွင်ဆ iam ဘလို့တင်လိုက်တာလဲဗလာဆောင်ကိုမေုံနိုင်စွာလှန့်ခြင်းဆ iam ဒေါ်ချယ်ရီကပြောသည်ကျမကိုဝါမျိုးမတက်ဖြစ်ခဲ့သောတန်တရားစိမ်မကယခုမှကင်းစင်သွားကြသည်ဟောမတူညီခဲ့ကြတဲ့ရှယ်နံပါတ်9တွေကိုစိတ်ရည်နေလာမှကျမအာရချင်းရစွာပြောမိသည်ဖြစ်ပြခဲ့သောအဖြစ်ပြပြကိုလေဆ iam များကိုကျမရှင်းပြမနေတော့ဒါလည်းကျမအတွက်လှစ်ဝက်ချက်သာဖြစ်သည်ညီသူကျွန်တော်ចောင်းသားသူကိုချီးကျူးတာထက်စိုးသားတော်ចောင်းသားသူကိုပြုပြင်ပြောင်းလဲလိုက်နိုင်ခြင်းကိုကျမပူ၍ဂုဏ်ယူမိသည်ညုံနေနေသောအဖိုးနံဗရမယသလုံးအတွက်အညီချင်းကိုတန်းစီမိသောရည်ကြည်တပေါက်ဖြစ်အောင်ကျမစူးစားရအောင်မည်မိမိကိုယ်ကိုယုံကြည်မှုအပြည့်ဖြင့်ခိုင်းတန်းသည့်ရှယ်နံပါတ်9ဖြစ်နိုင်ကြောင်းကျမမျှော်လင့်မိပါသည်ထုံတိုင်းနဲ့စကားလေးပြောပြီးထုံတိုင်းနဲ့မေကွန်လေးမေးပါဘဲမ်ပေါသုံးရရုံကတညနေမှာကျမတို့ကောင်းမောင်းပြီးအိမ်ပြန်ခဲ့ကြတယ်ကားပြင်းပေါင်းရဲ့အပြင်ပန်းငေးချင်ရင်ဘဲပင်ပေါကကျမကို
မေမေလာမင်းကသမီးတို့နဲ့တူတူသွားနေတယ်သမီးတို့အိမ်ကိုလိုက်ခဲ့မလို့လားသမီးမေးတယ်ကြတော့ကျမရဲမိတယ်ပြီးတော့ဟုတ်တယ်သမီးကချစ်ဖို့ကောင်းတော့လာမင်းကသမီးကိုသဘောချပြီးအိမ်လိုက်ပြန်မလို့တယ်ကျမရဲ့ပြောကိုကြတော့ပိုက်ပင်ပေါက်ကလေးတခိခိရဲပြီးပျော်နေခဲ့တယ်တလန့်လုံးလာနဲ့စော်ကစားနေတော့တယ်အဆောက်နဲ့ကွဲသွားလို့လာကိုမမြင်တော့ဘူးဆိုရင်လာပုန်းနေပြီးလာနဲ့တူတူပုံနှံကစားနေတာလေလေအဆောက်နဲ့လုံသွားလို့လာထွက်လာပြီဆိုရင်လာကိုမိပြေးလို့អော်ပြီးသမီးပျော်နေတော့တယ်လာနဲ့စော်ကစားရတာကိုသမီးဆွဲသွားတယ်လို့ထင်ပါရဲ့ညနေအိမ်မြန်တိုင်းလာနဲ့စော်ကစားခဲ့တယ်တနေ့မှာအားမလို့အမရဖြစ်ပြီးသမီးကကျမကိုမေမေသမီးနဲ့သူစော်ဖို့လာမင်းကိုဖမ်းမိပါလို့တောင်းဆိုတော့အဖေဖြစ်သူကကတိကတဲ့စကားနဲ့မပြောနဲ့ပဲပေါ့သမီးရဲ့မေမေကဘလို့လို့ပြီးလာမင်းကိုဖမ်းမိလို့ရမှလဲအဖေစကားကိုကြတော့သမီးကကျမကိုလှမ်းကြည့်တယ်သူမျက်နှာပေါ်မှာစိတ်မကောင်းတဲ့အရေးရောင်နဲ့ငိုမဲ့မဲ့ဖြစ်နေတယ်ကောင်းပြီသမီးလာမေမေဖမ်းမိမယ်ကျမအလှမ်းမြန်ဆိုရင်လာမင်းဖမ်းတဲ့ပုံမျိုးကိုထင်မှားတော့တယ်သမီးလာမင်းကရှက်သက်လို့တဲ့ဖမ်းပြီးမေမေရဲ့အိတ်ထဲမှာပဲထည့်ထားမယ်နော်သမီးကခေါင်းကိုတဆတ်ဆတ်ငိမ့်ပြတယ်လာကိုအဆောင်တစ်ခုကွယ်သွားချိန်မှာကျမကလမ်းတစ်ဖက်ကိုဆန့်ပြီးလာကိုဖမ်းတဲ့ပုံစံလို့ပြီးတော့သမီးလာကိုမေမေဖမ်းမိပြီးသမီးကိုပြသမီးကိုပြစိတ်လူရှာနေကျမရဲ့လက်ကိုသူအတင်းဆွဲကြည့်တယ်လာကိုကျမအိတ်ထဲထည့်ရလို့ပြီးလာကရှက်သက်တယ်လို့မေမေပြောပြပြီလေအိတ်ထဲမှာပဲသူနားပါစင်တော့သမီးခေါင်းငင်ကိုသူမော့ကြည့်လိုက်တယ်မြင်မတဲ့အဆောင်အုံတွေကိုမြင်တော့တကယ်ပဲခေါင်းငင်ပေါ်မှာလာကမရှိတော့ဘူးမေမေဒါပေါ်သမီးလာကမမေ့ထဲမှာလေအဲ့ကိုကျမပုတ်ပြန်ရင်ခြေနားစာဆိုသည်အဆောက်အဦကိုမကြောက်ခဲသမီးကကောင်းကင်ကိုမော့ကြည့်မဲ့လို့ကျမကလက်ကိုအိတ်ထက်ကပြန်ထုတ်ပြီးပြန်လွတ်ပေးလိုက်တဲ့ပုံစံလုပ်ပြန်ရင်သမီးလာကအိတ်ထက်မှနေရတာပြင်းတယ်ကောင်းကင်ကိုပြန်ချင်လို့တဲ့သမီးကခေါင်းပေါ်မှာလက်ကိုပြန်ပြီးတော့မမေသမီးကိုတင်ပေးလာဖန်းတာသမီးကိုတင်ပေးသမီးကြည့်လာလို့မိခင်ဖြစ်လာတဲ့ချိန်သမီးတက်သွားပါပါတကယ်လားလာဖန်းတာခက်တယ်မမေသမီးမိခင်ဖြစ်တဲ့ချိန်တကယ်ပဲတက်သွားမှလာရင်မိမိကဘာမဆိုတက်တယ်ဘလောက်ခက်ခဲတဲ့ကိစ္စဖြစ်ဖြစ်မိမိအကုန်လုံးနိုင်တယ်သမီးနောက်ဆက်ပြလိုက်တဲ့စကားကကျမကိုအားရချင်နေစေခဲ့တယ်ကဘာကလေးများကိုလိန်နီးပြန်ပွဲရှိရင်မင်းတော့ပထမရမှာပဲပဲပင်ပေါ့ဖြစ်ဖြစ်ကကျမကိုဒီလိုပြောလို့ရှိတယ်ကလေးကိုစစ်မှန်တဲ့သဘောတဘာဝနဲ့မတင်မိတာတော်တော်ကိုအန္တရာယ်ကြီးတယ်လို့သူထင်နေတယ်စိုးရင်စိနဲ့ကျမကိုသူဆွနေခဲ့ပါသေးတယ်ပဲပင်ပေါ့ចောင်းစားနေရတော့မယ်ចောင်းနေလို့လူတွေကိုမိမိကလက်ကိုဖမ်းပြီးသမီးကိုပေးကစားရလို့ပြောရင်အုံတော်ချွေးနေတဲ့ခလေးတယောက်လိုမင်းမွေးခဲ့တဲ့ဆိုပြီးဆီယာမကမင်းကိုလာစားလိုက်မယ်သူ့ကိုကျမမိနာတစ်ချက်လှမ်းကြည့်ရင်အဲ့ဒီချိန်ရောက်မှပြောကြတာပေါ့လို့ပြန်ပြောလိုက်တယ်ဒီလိုနဲ့နှစ်သေးပြောင်းပြီးအခုဆိုရင်ဘဲပင်ပေါက်ကလေးတကယ်တမ်းစပြီးတက်နေပါပြီလက်ပြလေးတွေကိုလည်းကျမဖွားမြင်ခဲ့ပြီးတနေ့အိမ်ပြန်မှလှိုင်ကောင်းတစ်ခုကိုဖြတ်တော့လမ်းမဝဲရမှာထုံးညထားတဲ့မီးလုံးကိုမြင်တော့လက်ပြကလာမင်းလာမင်းမိမိလားနေများကြည့်လို့ဩပါတယ်ဘာမှပြန်ပြောခင်မှာပဲပဲပင်ပေါက်ကဆီယာမလီရနဲ့လိပ်ပြအဲ့ဒါလမ်းမိတယ်လကတစင်းမရှိလို့ဝေဟမ်းပါတယ်အဲ့နော်ပဲပင်ပေါက်ကိုသူငယ်ငယ်ကကျမနဲ့လာဖမ်းပြီးတော့စော်စားတာတွေကိုကျမပြန်ပြောခဲ့တယ်သူကသူအင်္ဂါအဲ့လိုအခင်မှန်မယုံကြည်တဲ့ပုံစံနဲ့ကျမကိုတကယ်ပဲလားမေမေအဲ့ဒီတုန်းကသမီးတိတ်ပြောခဲ့လားသမီးတိတ်ပြောခဲ့တာပေါ့အခုလေညီမလေးကိုသမီးပြောခဲ့တယ်လို့တစ်ခါတော့ပြီးပြောကြည့်လိုက်ပါနော်နောက်ရက်ဒီမှာလဲလမ်းမိတွေကိုလေးပြကလာမင်းတင်နဲ့လာလာမမေကြီးလာနေအများကြီးလို့ပြောတော့တယ်ဘဲမောက်ကညီမလေးကစားဖို့လာနေအောင်လုံးကိုမမဖမ်းမိမယ်တော့တယ်စစ်မှန်တဲ့တဘောတဘာဝတွေဟာအသက်ရွယ်အတွေ့အကြုံနဲ့ကြည့်ပြီးတဖြည်းဖြည်းနဲ့ပြောင်းလဲသွားတတ်တယ်သုံးနေရကလေးငယ်တွေဟာစစ်မှန်တဲ့တဘောတရားတွေကိုနားလည်ဖို့ညံမမိပေမဲ့ကျမတို့လူကြီးတွေထက်အရာရာကိုပိုသိခြင်းပိုစူးစမ်းခြင်းကြတယ်အဲ့လိုသိခြင်းစူးစမ်းခြင်းတွေကဘဝမှာနေပြောဖို့အတွက်စင်မြစ်ဖြစ်တယ်ကျမတို့ကြီးပြင်းပြီးလိုတဲ့ညံညံတွေရှိရတဲ့ချင်းလာမင်းဟာဒဇင်းနဲ့ရှိမှတိလတာနဲ့သူလာမင်းနေထောင်ပေါင်းများစွာရှိရလို့ငယ်စဉ်ကထင်ငယ်မှုတွေပျော်ရှင်ခဲ့တဲ့အတွေ့အကြုံကပျောက်ဆုံးကုန်ပါတယ်။ပဲပင်ပေါက်၄နှစ်ရွယ်တုန်းကသူမေးတဲ့နေ့ပဲပင်ပေါက်၄နှစ်ရွယ်တုန်းကသူမေးတဲ့ရောက်တဲ့ရမေးခွန်းတိုင်းကိုကျမစိတ်လူရရပြန်ပြခဲ့တယ်။အဲ့လိုပြန်ပြလို့လေသူကြီးလာတဲ့ချင်းလူတွေရဲ့ပါးစပ်ဖြားမှာထုံတိုင်းနဲ့ကလေးဖြစ်သွားမှကိုကျမနည်းနည်းမှမစိုးရင်ခဲ့ဘူး။သူ၆နှစ်ရှိတဲ့အချိန်မှာတော့သူဟာအရာရာကိုနားလည်နေပြီးလူရဲပါးစပ်ဖြားမှာသူပါထမြက်တဲ့ကလေးဖြစ်နေပါပြီ။ဒါကြောင့်အသက်နှစ်နှစ်ရှိပြီဖြစ်တဲ့ညီမလေးလက်ပြောင်ကိုလည်းသူ့ရဲ့တွေးတော်မှုတွေနဲ့ထိန်းချောင်းမှုကျမအားပေးခဲ့တယ်။ကျမရဲ့စာကိုဖတ်ပြီးလူတွေကပဲပင်ပေါက်ကပိုထက်လို့ဖြစ်ပါလိမ့်မယ်။အဲဒါကြောင့်သူဒီလိုတွေမေးကိုမေးတတ်တာထင်တယ်။ကလေးတိုင်းဒီလိုထမြက်မထင်ဘူးလို့ကျမကမေးကြတယ်။ကလေးတွေကမေးကိုမေးတဲ့ချိန်မှာရှင်တို့ကယူရဆိုင်တရားနားတော်ဘူးလို့လား။သူတို့ကကျမပြန်မေးလိုက်တယ်။ရန်ကနားတော်ခဲ့ဘူးမှမထင်ပါဘူး။
ကလေးတွေမိတဲ့မိကုန်းနိုင်ဟာအတိတ်ပဲမရှိတဲ့မိကုန်းဖြေဖို့မလိုဘူးအရေးမကြီးပါဘူးဂယုဆိုင်စာမလိုဘူးလို့လူတွေကထင်ကောင်းထင်ကြနေမယ်ဘဲပင်ပေါက်လို့ကလေးမျိုးကသာအဲ့ဒီလိုမိကုန်းမေးတတ်တယ်လို့သူ့ရဲ့မိမိဖြစ်တဲ့ကျမကဒီစာကိုရေးနိုင်လာလို့လေလူတွေထင်ကောင်းထင်လိုက်မယ်တကယ်တော့ကလေးတိုင်းမှာရောက်တဲ့ရမိကုန်းတွေရောက်တဲ့ရစကားတွေအများကြီးပြောစရာမေးစရာရှိပါတယ်သူတို့မိတဲ့ပြောတဲ့စကားကိုအရေးမဆိုင်ခဲ့ကြရင်ကြာလာတော့သူတို့ဟာမမေးကြတော့ဘဲဖြစ်သွားတတ်တယ်နောက်ပိုင်းမှာတော့သူတို့မှမိကုန်းမရှိဘူးလို့လူတွေကထင်ကြတော့မယ်တကယ်လို့သူတို့ရဲ့မိကုန်းတွေကိုယူရိုဆိုင်ဖြည်းဖြည်းဆွေးနွေးပေးရင်သူတို့မှမိစားမိကုန်းတွေပြောစရာစကားတွေများလာလိမ့်လေပဲဒီလိုနဲ့အင်အားပြောစရာကောင်းတဲ့ပြောစရာကောင်းတဲ့ကလေးတွေနဲ့တိုက်တိုက်ဝန်းဝန်းနှွေးနှွေးထွေးထွေးဖြစ်လာပါတော့တယ်အိမ်မက်ဆိုတာဘာလဲဆိုတဲ့စောက်ကိုကျွန်မပြုစုနေခြင်းမှာလူကြီးတွေအတွက်ပြင်းမှုကောင်းတဲ့မိကုန်းတွေကိုကလေးလေးချို့ကိုကျွန်မမေးခဲ့တယ်ကလေးတို့ရေအိမ်မက်ဆိုတာဘာလဲကလေးတိုင်းကျွန်မရဲ့မိကုန်းကိုတလေးတစားဖြည့်ဆူခဲ့ကြတယ်သူတို့ဖြေကအိမ်မက်ဆိုတာပုံမြင်တဘောအိမ်မကောင်းဆိုတာကျွန်မအိမ်ရှင်မင်းမဖြစ်သွားတဲ့ပုံမြင်ပါပဲအိမ်မက်ဆိုတာရေးစရာကောင်းတယ်အိမ်မကောင်းရင်ရေးတတ်တယ်အိမ်မက်ဆိုတာအဲ့တဲ့ချိန်မှာတွေးတဲ့အရာဘာလို့လဲဆိုတော့မိမိကအဲ့ရင်တော့သူ့အလုပ်ကိစ္စအကြောင်းတွေးနေတတ်တယ်အိမ်မက်ဆိုတာခေါင်းထဲကထွက်လာတဲ့အရာအိမ်မက်ဆိုတာရိုလာကိုစတာစီးရတဲ့သူတဲ့အရန်လာမှုကောင်းတယ်အဲ့လိုစိတ်ဝင်စားမှုကောင်းတဲ့အဖြစ်တွေကိုကလေးတွေကနေတဆင်ကျွန်မတို့သိလိုက်ရတယ်သူတို့ရဲ့တလေးတစားဖြစ်နေပုံနဲ့ယူရိုဆိုင်တွေးတော့ပုံတွေကိုကြည့်ပြီးဟင်းဒါအတိတ်ပဲမရှိတဲ့မိကုန်းမဲ့လို့ကျမတို့လွယ်တကူပြောရခဲ့ပါသလား